ကျွန်တော်အခုဒီမှာလက်လှုပ်နေလို့ရှိရင်ကာဆာလေးလက်လှုပ်နေတွေ့လားအဲအဲ့ဒါကသူရဲ့ LG remote က functionality ဒီ LG ရဲ့ web os မှာကိုကြိုက်တဲ့ဘောလုံးအသင်းဘာညာရှိတယ်ဆိုလို့ရှိရင်သူတို့ရဲ့ပွဲတွေလာလို့ရှိရင် alert ပြပေးတဲ့ sports alert feature တွေပါလို့အဲ့ဒါလေးတွေကလည်းမိုက်တယ် set the volume to 8 mute TV တွေကနောက်ပိုင်းမှာတော်တော်လေးဈေးသက်သာလာတယ်လို့ပြောရမယ်အရင်တော့ဆိုလို့ရှိရင်ကျွန်တော်တို့အိမ်တိုင်အိမ်မှာ TV ကောင်းကောင်းတစ်လုံးရှိတယ်ဆိုလို့ရှိရင်ကိုယ့်ရဲ့ချမ်းသာကြွယ်ဝမှုကိုပြသနိုင်တယ်ဥပမာအဖြစ်အဲကျွန်တော်တို့တရွာလုံးမှာတကြီးအိမ်တိုင်အိမ်ထဲမှာပဲ TV ရှိတယ်လို့ပါလို့ပေါ့နော်ဒါပေမဲ့နောက်ပိုင်းနည်းပညာတွေတိုးတက်လာတဲ့ခေတ်လဲရောက်ရော TV တွေရဈေးတွေတော်တော်လေးသက်သာလာတယ်အထူးသဖြင့်လွန်ခဲ့တဲ့9နှစ်အတွင်းလောက်ကဆိုလို့ရှိရင်ပို့ပြီးတော့တည်လာတယ်သူတို့ economy of scale တွေပါတယ်ပိုကောင်းလာတယ်ပို့ပြီးတော့ mass production မှာဈေးသက်သာလာတယ်ပေါ့ဒီနေ့ကျွန်တော် showcase လုပ်ပေးမဲ့ TV ကဈေးအနေနဲ့က15သိန်းဝန်းကျင်အောင်သွားမယ်ပြောရမယ်ဆိုလို့ရှိရင်တော့ mid range phone တစ်လုံးဈေးဝန်းကျင်မှာရှိတယ်ဗျာဒါပေမဲ့ feature တွေကတော့အရင်ကလိုရုပ်ထွက်ရင်ပြီးရောမဟုတ်တော့ဘူးတော်တော်လေးကောင်းလာပြီ AI feature တွေအစုံအလင်းလည်းပါလာမယ်သုံးရတာလည်းလွယ်မယ်အဲ့ဒါကတော့ LG ရဲ့ 55UQ7050 ဒီကောင်က size အမျိုးမျိုးရှိတယ်ပေါ့နော်ဒီ model ကဒါပေမဲ့ဒီနေ့ 55UQ ဖြစ်တဲ့အတွက်ဒီကောင်က55လက်မှဖြစ်မယ်ตัวไอ้ตัวเมี้ยๆเนี่ยตึนต่อได้ไซส์ตัวคู่ขึ้นเลยมั้ยป่ะเนาะอะคือจนขนาดกูเนี่ยရှင်ပြီးတော့ជីလိုက်มั้ยဆိုလို့ရှင်ခံမှန်းမိလိမ့်မယ်ထင်တယ်ไซส์ကိုပေါ့เนาะဒီ TV က LG ရဲ့ series မှာဆိုလို့ရှင် entry level 4K TV ဆိုတော့ဘာတွေအဓိကအားနည်းမလဲပေါ့เนาะ entry ဖြစ်တဲ့အတွက်ဘာတွေအဓိကအားနည်းမလဲအဲ့ဒီကနေစပြောမယ်ဒါပေမဲ့အားနည်းတယ်ဆိုတာလीဒီနေရာမှာကျွန်တော်ရှင်ပြီးတော့ပြောတာတွေကတိုင်းယာနဲ့ချီပေးရတဲ့ TV တွေနဲ့ရှင်ပြီးတော့ပြောတာပြီးတော့အဲ့ဒီအာနေချက်တွေဟာကိုယ့်ဘော်ကိုတက်ရောက်မှုလည်းရှိချင်မှရှိလိမ့်မယ်အဲ့ဒီအာနေချက်တွေကိုမှလက်ခံနိုင်တယ်ဆိုလို့ရှိရင်တော့ဒီ TV ကခင်ဗျားအတွက်တင့်တော်တဲ့ TV တစ်လုံးလို့သတ်မှတ်လို့ရပြီအဲလက်မခံနိုင်ဘူးဆိုလို့ရှိရင်တော့ပတ်စံလေးနေနေပို့သုံးရမယ် Okay ဆိုတော့အာနေချက်လေးစပြောမယ်ဒီ TV မှာအဓိကအနေနဲ့အာနေချက်က3ခုရှိတယ်ပထမတစ်ခုက 60Hz ပဲရတယ် 60Hz ပဲရတာကော TV မှာဘာဖြစ်လဲဆိုတော့ဘာမှတော့တိတ်မဖြစ်ဘူးဒါပေမဲ့ဥပမာ PlayStation 5 တို့ဘာလို့မှဆိုလို့ရှိရင် 120fps ရတဲ့ game တွေရှိတယ်။အဲ့ဒါတွေကိုတော့အပြည့်အဝခံစားလို့မရဘူးပေါ့။ဒါပေမဲ့ရှားတာတော့ရှားပါတယ်။96ရာခိုင်နှုန်းသောအခြေအနေတွေမှာ TV တစ်လုံးကို TV တစ်လုံးလို့သုံးမယ်ဆိုလို့ရှိရင်ကျွန်တော်တို့ကဗီဒီယိုတွေကြည့်နေတာများတယ်ဗျာ။အဲ့ကောင်တွေက 120Hz မလို့။ game ဆိုရင်တောင်မှ 120fps ရတယ်ဆိုတော့ console game တွေ PS5 game တွေကရှားပါတယ်။နောက်ထပ်တစ်ခုအားနည်းချက်ကကျတော့ VRR မရတာ။VR ဆိုတာ variable refresh rate မရတာပေါ့နော်အဲ့ဒါကလည်း gaming အတွက်မှာပဲတွားပြီးတော့ထိမှာပဲသူက stuttering နေ tearing နေမရှိအောင် frame rate ပေါ်မှာမူတည်ပြီးတော့ refresh rate ကိုလိုသလိုလိုက်ချိန်ပေးမယ် feature ရုပ်ရှင်တွေ video တွေကြည့်မယ်ဆိုလို့ရှိရင်တော့ဘာမှတက်ရောက်မှုမရှိဘူး first person shooter game လိုမျိုး action များတဲ့ game တွေလိုမျိုးအဲ့လို game တွေမှာအဓိကတည်တာလိမ့်နောက်တစ်ခုက contrast ဒီကောင်ကဈေးနှုန်းကကျွန်တော်ပုံမှန်အဖြစ်အိမ်မှာကြည့်နေကြ TV ပေါ့နော်တိတ်90ဝင်းကျင်လောက်ပေးရတဲ့ TV ကနေပြီးတော့ဒီကောင်အောင်ပြောင်းကြည့်တာမှာတော့ picture quality ကတော့မမီဘူးပေါ့ဗျာမမီဘူး15သိန်းနဲ့90ရတော့ဟုတ်တယ်အထူးသဖြင့်ဒီကောင် contrast မှာအားနည်းချက်ရှိတယ်နည်းတယ်လို့ခံစားမိတယ်ဒါကျွန်တော်အနေနဲ့15သိန်းနဲ့ TV ချင်းရှင်ပြောတာမဟုတ်တဲ့အခါကျတော့ဒါတက်တက်ညစ်ပတ်တာတော့ဖြစ်သွားပြီပေါ့နော်ဒါပေမဲ့ကျွန်တော်ကလည်းကျွန်တော်ရဲ့ personal experience ကိုထည့်ပြီးတော့ပြောပြတာပြောလို့ပြောရတော့မဟုတ်ပါဘူးဒီကောင်ရဲ့15သိန်းဝင်းကျင်နဲ့ဆိုတဲ့ဈေးမှာတော့390ဝင်းကျင်နဲ့ picture quality က3ဆကွာလားဆိုရင်တော့3ဆတော့မကွာဘူးဆိုတော့ picture quality ကြောင့်ပြောနေရင်ねဒီကောင်ရဲ့အကျန်တဲ့ picture quality နဲ့ပတ်သက်တဲ့အပိုင်းလေးတွေဆက်မယ်ပေါ့နော်ဒီကောင်က 4K resolution IPS panel ကျွန်တော်တို့ဘေးပညာတွေဘာတွေကနေကြည့်မလားအပေါ်အောက်တွေဘာတွေနည်းနည်းလေး off axis ဖြစ်နေမလားအဆင်ပြေတယ်ပြီးတော့သူ့မှာ alpha 5 gen 5 AI processor ဆိုတဲ့ image processing အတွက် chip တစ်ခုတက်တတ်ပါတယ်သူက MEMC လို့ခေါ်တဲ့ဒီ motion estimation motion compensation တို့နောက်ပြီးတော့ 4K မဟုတ်တဲ့ content တွေကိုကြည့်တဲ့အခါမှာ auto app scaling လုပ်ပြီးတာတော့ app scaling လုပ်ပြီးတော့ထားပါတော့ကျွန်တော်တို့ဒီမှာ resolution က 4K မဟုတ်ဖ ೇನೆ ဒီမှာဆို 1080p ဖြစ်နေတယ်ဗျာ 1080p HDR ဖြစ်နေတယ်အဲဆိုလို့ရှိရင်သူက 4K အဖြစ်ကိုသူက app scale လုပ်ပြီး AI နဲ့ sharpen လုပ်ပြီးလက်တဲ့သဘောမျိုးပေါ့နော်ဟိုကျွန်တော် 4K 60 HDR ပြောင်းလိုက်ပြီ okayပြီးတော့ကိုယ့်ရဲ့ screen ပေါ်မှာမြင်နေရတဲ့ content တွေပေါ်မှာမူတည်ပြီးတော့ AI နဲ့ခန့်မှန်းပြီးတော့ပေါ့နော်ဒါဘာ object level ပေါ်မှာမူတည်ပြီးတော့ image processing လုပ်ပေးတာတွေပါလေသူတို့လုပ်ပေးတယ်
image processing လို့ပြောတဲ့အထက်မှာ contrast ချိန်ညှိကြတယ် brightness ချိန်ညှိကြတယ် saturation ချိန်ညှိကြတယ်အကုန်ပါတယ် out of the box quality ကတော့တခြား TV တွေအတိုင်းပဲပေါ့နော်အခုကျွန်တော်ထားထားတာတော့ out of the box မဟုတ်ဘူး filmmaker မဟုတ်ထားထားတာ out of the box မှာက standard နဲ့လာတာဆို standard mode မှာထားမယ်ဆိုလို့ရှိရင် तू ကအခုကင်မရာမှာတော့တေချာမြင်ရမှာမဟုတ်ဘူးပေါ့နော်ဒါ sharpening တွေများတယ်ပြီးတော့ဒီ contrast တွေကိုအတင်းတွေဆွဲတင်ထားတယ်saturation တွေဆွဲတင်ထားတယ်တဘာဝမကြောက်ဘူးဒီလိုစီးမျိုးတွေကြည့်နေလို့ဆိုရှင်တော့လှမှာပဲဒါပေမဲ့ဥပမာကျွန်တော်ဗီဒီယိုတွေပါတယ်ကောက်ဖွင့်လိုက်ပြီဆိုလို့ရှင်ကျွန်တော်မျက်နှာကြီးကအရင် super natural ဖြစ်နေတာကြီးကတည်တာလေဗျာဒါတော့ TV တို့ရဲ့ထုံးစံပါပဲ TV မှန်လို့ရှင်เนาะ out of the box ကအဲ့တိုင်းပဲလာတာဒါပေမဲ့အဲ့ဒီ setting တွေမကြိုက်ဘူးဆိုလို့ရှင်ကိုယ့်ပတ်သက်ကိုစိတ်ကြိုက်ပြန်ချိန်ညှိလို့ရတယ် color accuracy အကောင်းဆုံးနဲ့ director ရည်ရွယ်ထားတဲ့အတိုင်းရုပ်ရှင်တွေကိုကြည့်ချင်တာဆိုလို့ရှင်ဒီမှာ standard မဟုတ်ဖ ೇನೆ filmmaker mode အဲ့မုံနဲ့ထားလိုက်လို့ရတယ်အဲ့ဒါအများကြီးပို့ပြီးတော့ natural ဖြစ်တယ်ပေါ့နော်ဒါပေမဲ့ filmmaker mode မှာနည်းနည်းလေး warm ဖြစ်နေသလိုပဲကျွန်တော်ပဲခံစားမိကြလာတော့မပြောတော့ဘူး okay so 15 inch TV တစ်လုံးအနေနဲ့ဒီကောင်ရဲ့ brightness ပါညာလည်းလက်ခံလို့ရတယ်သူက HDR 10လဲ support လုပ်တယ်ဒါပေမဲ့ HDR content တွေကိုကောင်းကောင်းခံစားလို့ရလောက်မဲ့ brightness level တော့မရှိဘူးပြတော့သူ့မှာ local dimming support တွေပါတယ်လည်းမပေါ့ဒီဈေးမှာကတော့ဒါမျိုးတွေသွားပြီးတော့မျောလင်းလို့မရဘူးပေါ့နော်အဲ့ဒါလွဲလို့ရှိရင်တော့ picture quality အနေနဲ့ကလက်ခံလို့ရတယ်30 40 50 ml လောက်ကဟာရင်းနဲ့ဒါသွားမရှင်တဲ့သူ့ဟာနဲ့သူအလုပ်ဖြစ်တယ် complaint တက်စရာတခုမှမရှိဘူးဥပမာဗျာကျွန်တော်တို့ 4K TV တခုကြည့်နေတဲ့အချိန်မှာအာကွာ TV ကြီးကလည်းအဆင်မပြေလိုက်တာသိရမလား brightness ကြီးကလည်းနည်းလိုက်တာမှုံမှုံကုတ်ကုတ်ကြီးအရောင်တွေကလည်းအဆင်မပြေလိုက်တာ contrast တွေကလည်းနည်းလိုက်တာအဲ့လိုထင်မှာမဟုတ်ဘူးso entry level product တစ်ခုအနေနဲ့ဒီအားနည်းချက်ကိုကိုကကွန်းကွင်းကြီးမမြင်နေရဘူးဆိုလို့ရှိရင်တော့ကျွန်တော်အနေနဲ့မှာဒါတန်တဲ့ product တစ်ခုလို့မြင်တယ်။ Okay နောက်တစ်ချက် remote ဆိုတာလည်းပြောလို့ပြောတာမဟုတ်ဘူး TV တစ်လုံးမှာအရေးကြီးတယ်။သူ့ရဲ့ remote ကတခြားသော entry level remote တွေနဲ့လုံးဝမတူဘူး။သူက LG ရဲ့ magic remote လို့ခေါ်တယ်။ဒါ LG TV တွေနဲ့ရင်းနှီးတဲ့သူတွေဆိုလို့ရှိရင်သိလိမ့်မယ်။ကျွန်တော်အခုဒီမှာလက်လှုပ်နေလို့ရှိရင်ကာဆာလေးလက်လှုပ်နေတွေ့လား။အဲအဲ့ဒါသူ့ရဲ့ LG remote က functionality သူ့ရဲ့ functionality အကြောင်းတွေကိုမပြောခင်မှာသူ့ရဲ့ physical feature လေးတွေကိုတစ်ချက်ပြောမယ်ဗျာသူ့ရဲ့ remote က weight ကခက်လေးလေးလေးခက်စီးစီးပိုင်ပိုင်လေးရှိတယ်ပြီးတော့ shape ကလည်းကင်ရတာတော်တော်လေးအားရဖို့ကောင်းတယ်လက်နဲ့ဒီလိုကွတီပဲဗျာသိလားအဝင်ဝင်ကြလေးဖြစ်နေ ergonomic ဖြစ်တယ်ပေါ့ဘာသာ premium ဖြစ်တယ်ဆိုတော့ခံစားချက်လေးကိုပေးတယ်အပေါ်မှာတော့ number တွေပါတယ်အဲ့ဒါတော့ကျွန်တော်တော့အရင်ကြီးမသုံးပြဘူးဒါ TV channel ထည့်တဲ့ club တွေပေါ့နော်ဒီခေတ်မှာဒါတွေကိုဘယ်နည်းကသုံးသေးလဲတော့မသိဘူးကျွန်တော်တော့မသုံးပြတော့ဘူးဆိုတော့ပုံနေလို့ခံစားရအောင်ခံစားရမိလိမ့်မယ်။ဒါပေမဲ့ပုံနေတော့မဟုတ်ဘူးအလကားမဖြစ်ဘူး။ဘာဖြစ်လို့လဲဆိုတာကိုခဏနေဆက်ရှင်းပြမယ်။နော်။ဆိုတော့ remote ကအခုလိုမျိုးခက်ကြီးကြီးခက်လေးလေးလေးဖြစ်နေတဲ့အခါကျတော့ TV ကြည့်နေရင်းနဲ့ကိုယ့်ရဲ့ခေါက်ရှဲမှာ remote ပြောက်သွားတဲ့ကိစ္စတွေပါလေ။အဲ့ဒါတွေကတော့တော်တော်နှဲသွားတာသိကြတယ်။ဒီ remote က physically ပဲမိုက်တာမဟုတ်ဘူး။သူက bluetooth နဲ့ကို gyro support ပါတယ်။အဲ့ဒါကြောင့်မို့လို့ကျွန်တော်လေထဲမှာလှုပ်လှဲလို့ရှိရင်ကာဆာလေးရွေ့နေမယ် menu button တွေပါလေအကုန်လုံးကိုအဲ့လို navigate လုပ်လို့ရတယ်။ကောကြီးချက်တိုင်းနေနေကြမလို့ဒါပေမဲ့ကိုအဲ့ဒီ feature ကိုမကြိုက်လို့ခလုတ်နဲ့ပဲသွားချင်တယ်ဆိုလို့ရှိရင်လည်းရတယ်ပြတ်သူ့မှာဒီ directional button တွေပေါ့နော်အဲ့ဒီကောင်တွေရဲ့အလဲမှာ scroll wheel လေးပါတယ်အဲ့ scroll wheel လေးကိုနှိပ်လိုက်မယ်ဆိုလို့ရှိရင် तू က enter button အနေနဲ့အလုပ်လုပ်တယ်ပြီးတော့သူ့မှာအောက်မှာဒီ Netflix တို့ Prime Video Disney Plus Movies Google Assistant Amazon Alexa အဲ့လို button တွေရှိတယ်ထိုင်းမှာကတော့ Alexa နဲ့ Google Assistant button တွေကအလုပ်မလုပ်ဘူးပေါ့နော်ဆိုထားပါတော့ကိုက app တစ်ခုခုကိုအမြန်ဖွင့်ခြင်းနေအဲဆိုပုံမှန်အဖြစ် TV တွေမှာဆိုလို့ရှိရင်ကျွန်တော် home ကိုသွားရတယ်အဲ့ဒီမှာ app ထဲမှာကိုသွားခြင်းနဲ့ how ကိုပြန်ယူရတယ်ပေါ့နော်ကိုဖွင့်ခြင်းနဲ့ application ကိုပြန်ဖွင့်ရတယ်ပေါ့ဒီကောက်မှာတော့ quick access လို့ခေါ်တဲ့ဟာပါတယ်ထားပါတော့ကျွန်တော်ကနံပါတ်1ကိုဖိထားလိုက်မယ်ဆိုလို့ရှိရင်အဲအဲ့ဒီ application ကိုကျွန်တော်ကနံပါတ်1အနေနဲ့ထားတာ Okay ဆိုတော့ YouTube ကိုပြန်သွားမယ်နံပါတ်1ကိုဖိထားလိုက် YouTube စီပြန်ရောက်သွားပြီဒါတကောင်ကိုဘလို configure လုပ်ရတာလဲဆိုလို့ရှိရင်တော့လွယ်တယ်။ကိုက app တစ်ခုတည်းကိုရောက်နေပြီထားပါတော့။အော် okay ဒီမှာ YouTube ထဲရောက်နေပြီ။အဲ့လို YouTube ထဲရောက်နေတဲ့အချိန်မှာနံပါတ်1ကိုဖိထားလိုက်။အဲ့ဒါဆိုလို့ရှိရင် starting quick access YouTube ဆိုပြီးဖြစ်သွားပြီ။ YouTube နဲ့နံပါတ်1နဲ့ assign လုပ်ပြီးသားဖြစ်သွားပြီ။လွယ်လွယ်လေးပဲ။ UI အနေနဲ့ကဒီ LG ရဲ့ web OS ကကြိုက်တဲ့အပိုင်းလေးရှိတယ်မကြိုက်တဲ့အပိုင်းလေးရှိတယ်။သူက web OS 22ပေါ့နော် version 22ကိုသုံးထားတယ်။နောက်ဆုံးပေါ့ version တော့မဟုတ်ဘူး။သူရဲ့ webOS 22ဆိုတာကအနောက်ကစလုံး22ဆိုတာထွက်တဲ့နှစ်ကိုပြောတာ2022တုန်းကထွက်ခဲ့တဲ့ကောင်ပေါ့နောက်ဆုံးပေါ်ဒီ webOS 24ကတော့ higher end TV တွေမှာပဲပါမယ်အ
web OS က seamless ဖြစ်တာတော့တော်တော်ဖြစ်တယ်အထူးသဖြင့်ကျွန်တော်က Sony ဘက်ကလာတာဗျာဆိုတော့ Android TV တွေထက်စားလို့ရှိရင်သူ့ရဲ့ဒီ LG ရဲ့ web OS ကိုနည်းနည်းလေးပို့ပြီးတော့ prefer ဖြစ်တယ် UI မိုင်းမှာပေါ့နော်ဒါပေမဲ့ဒါကတော့ subjective ဖြစ်ချင်းဖြစ်လိမ့်မယ်ကြိုက်တဲ့သူကကြိုက်မယ်မကြိုက်တဲ့သူကမကြိုက်ဘူးပေါ့ဒီ LG ရဲ့ web OS မှာကိုကြိုက်တဲ့ဘောလုံးအသင်းဘာညာရှိတယ်ဆိုလို့ရှိရင်သူတို့ရဲ့ပွဲတွေလာလို့ရှိရင် alert ပြပေးတဲ့ sports alert feature တွေပါတော့အဲ့ဒါလေးတွေကလည်းမိုက်တယ် application မိုင်းမှာလည်းသူ့မှာပြည့်ပြည့်စုံစုံရှိတယ်သူ့ရဲ့ store ပေါ်မှာ TV တစ်လုံးအတွက်လိုအပ်မဲ့ app တွေအကုန်စာဆုံးရှိတယ်ဥပမာအဖြစ်မြန်မာစာတမ်းတို့ရုပ်ရှင်တွေဘာတွေကြည့်ကျင်နေတို့ဘာတို့ပေါ့နော်အဲ့လိုမျိုးဆိုလို့ရှိရင်လည်းအဲ့ဒီပြည်တွင်းလို့ app တွေပေါ့အဲ့လို app တချို့တွေပါရှိမယ် okay ပြီးတော့ AI voice assistant မှာသူ့မှာ LG voice assistant ဆိုတဲ့အကောင်တက်တက်ရှိတယ်သူ Alexa တို့ Google assistant တို့နဲ့မတူဘူးအဲ့ကောင်က device level ကိုကြိုက်တာခိုင်းလို့ရတယ်ဥပမာအဖြစ်အလင်းမောင်ချိန်တာတို့ picture mode ပြောင်းတာတို့အသံတိုးချိန်လောက်ခိုင်းတာတို့လုပ်ရှင်တာလောက်ခိုင်းလို့ရတယ် okay ကျွန်တော်ရဲ့picture mode က filmmaker mode ဒါမဲ့ကျွန်တော် vivid mode ကိုပြောင်းနေတယ်ထားပါတော့ set my picture mode to vivid vivid mode ဖြစ်သွားပြီ convert လုပ်လိုက်အောင်ဟုတ်လားဟုတ်တယ် picture mode မှာ vivid ဖြစ်သွားပြီ nice okay အဲဘာလို့လုပ်ရလဲဆိုတော့အတန်တွေဘာတွေကျေလို့ရမယ်အခုကကျွန်တော်ဗီဒီယိုရိုက်နေတာဆိုတော့အတန်ပိတ်ထားတယ်ဗောနော် set the volume to 8 mute အာမင်းယူရပါမလဲမသိဘူး။ဘာနှိယမလဲမသိဘူးမလို့။ voice assistant နဲ့ကြိုက်တာခိုင်းလိုက်လို့ရတယ်။ Okay. Audio. Audio ဘိုင်းမှာတော့ကျွန်တော်အများကြီးပြောပြချင်တာမျိုးမရှိဘူး။ TV တွေအထူးသဖြင့်ဒီ entry level တွေမှာ audio ကတော့ကောင်းနေမရှိဘူး။ဒီကောင်လေးထုံနည်းလေးကောင်းမယ်။သူက2 channel subwoofer လို့တသက်မပေါဘူးပေါ့နော်။ 2.0 ပေါ့။ပြီးတော့ 20 watt. Bass ဘာညာကတော့တော်တော်လေးနည်းမယ်။ဒါပေမဲ့စကားပြောတဲ့နေပါတွေတေချာကြားရအောင်လို့ဒီ mix တွေပါတွေကို boost လုပ်ပေးတဲ့AI processing ဘာညာတွေပါတယ်ဆိုတော့မဆိုးပါဘူးမဆိုးဘူးလို့ပဲပြောရမှာပေါ့နော်အတန်ကြားရတယ်ပေါ့ဆိုတော့အဆုံးသတ်အနေနဲ့ပြောရရင် DTV ကရုပ်ရှင်တွေကြည့်ချင်တဲ့သူတွေပဲဖြစ်ဖြစ်ဘောလုံးပွဲကြည့်ချင်တဲ့သူတွေပဲဖြစ်ဖြစ်တခြား sports game တွေကိုတငယ်ချင်းတွေနဲ့အုပ်စုလိုက်ကြည့်ချင်တဲ့သူတွေတော့ပဲဖြစ်ဖြစ်တင့်တော်တယ် game ဆုံးမဲ့သူတွေအတွက်ဆိုလို့ရှိရင်လည်း hardcore ကြီးတိတ်မဖြစ်ဘူးပေါ့နော်ဥပမာ 120Hz မရတာတို့ variable refresh rate မရတာတို့အဲ့ဒါတွေကိုလက်ခံနိုင်နေဆိုရင် input lag လေးရလဲလက်ခံလို့ရတဲ့အနေအထားတစ်ခုမှရှိတယ်တခုတော့ရှိတယ်သူက gaming mode ကိုတော့ on ထားဖို့လိုလိမ့်မယ်အဲ့ဒါကလည်းကိစ္စတော့မရှိဘူးသူက import device ကနေပြီးတော့ gaming console ကို auto detect ဖြစ်သွားပြီဆိုလို့ရှိရင် gaming mode ကို auto on ပေးတဲ့ feature တွေပါတယ်ဗျာဆိုတော့အဲ့ဒါလည်းစိတ်ပူနေကြမလို့ဒီဈေးထဲမှာတော့ DTV ကတော်တော်လေးတန်တယ်တော်တော်လေးပြည့်စုံနဲ့ပေးရတာနဲ့ picture quality နဲ့အဆင်ပြေတဲ့ product တခုလို့မြင်တယ်တခုပဲ HDR content တွေမှာတော့အများကြီးမမျှော်လင့်စေချင်ဘူးဆိုတော့ခင်ဗျားတို့ရောဒီလို TV မျိုးကိုတန်တယ်လို့ထင်လားသုံးနေတဲ့သူရောရှိလားဘလို့နေလဲအောက်က comment တွေမှာဝင်ရောက်ဆွေးနွေးညှိနှိုင်းလို့ရပါတယ် Okay နောက်နေမှတွေ့တာပါ